အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ကြီးတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။ခொနရသာသမီအားလုံးမင်္ဂလာပါ။ဆရာကတော့ဘေးရင်ရရာဆရာထူးမြတ်အောင်ဖြစ်ပါတယ်။ဆရာဒီနေ့ပြောပြသွားမယ့်ရရာလေးရပါတော့။ငွေဝင်ထီထဲပေါက်စေမဲ့ရရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်။ဆရာပြိတ္တတွေတော်တော်များများကထီထိုးတိုင်းချဲထိုးတိုင်းလွဲနေကြပါတယ်ငွေဝင်ဖို့အတွက်လည်းလွဲနေကြပါတယ်အဲဒါကြောင့်မလို့ငွေလဲဝင်စီမဲ့ပြီးတော့ထီချဲလဲထီချဲထိုးတဲ့လူတွေလည်းထီချဲပေါက်စီမဲ့ငွေဝင်ထီချဲပေါက်စီမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့တပတ်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထီချဲပေါက်လာပါလိမ့်မယ်အစားစားအရာရာအဆင်ပြေလာပါလိမ့်မယ်နော်ယရိဆရာတို့ကော်ဖီလက်ဖက်တင်နော်ထီချဲပေါက်ဖို့အတွက်ကော်ဖီလက်ဖက်တင်ရမှာဖြစ်ပါတယ်ဘလို့ပြုလုပ်ရမလဲဆိုတာကိုဆရာရှင်းပြပေးပါမယ်နော်ဆရာတို့ဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့တပတ်အတွင်းမှာပဲငွေဝင်လာလိမ့်မယ်ထီချဲပေါက်လာလိမ့်မယ်ကန်ကောင်းလာလိမ့်မယ်ထီချဲကန်ကောင်းလာလိမ့်မယ်နော်အစားစားအရာရာအဆင်ပြေလာပါလိမ့်မယ်နော်ဒီရတရားလေးကိုမပြောပြခင်မှာဒီဆရာရဲ့ဗီဒီယိုထူးမြတ်အောင်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတွေးရမှာဖြစ်ပါတယ်။ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုဒါတည်တည်ချာချာလေးလိုက်လုပ်ပေးပါ။စီးပွားရေးတွေအလုတ်ကိုင်းတွေငွေရေးကြေးတွေအဆင်ပြေလာစေရမယ်လို့ဆရာအာမခံပါတယ်။နော်။အခုဆိုရင်ဆရာအရေးကြီးတာပြောချင်တာအရေးကြီးတာပြောချင်ပါတယ်။အခုဆိုရင်ဆရာရဲ့ယရိယာဗီဒီယိုတွေကိုဆရာရဲ့ account တူတွေ page အတူတွေ group အတူတွေမှာနော်ဗီဒီယိုတွေကိုယူပြီးတော့တင်နေကြပါတယ်။အဲဒါကြောင့်မလို့အတူအပနော်ဆရာအကောင့်တူတွေ page အတူတွေ group အတူတွေနဲ့ဆရာတို့တွေ့မှာဆိုလို့ပေါ့နော်ဒီဆရာရဲ့ဘေးရင်ထူးမြတ်အောင်ဆိုတဲ့ page ကတင်ပေးတဲ့ video လေးကိုပဲအားလုံးပဲ share ပေးကြပါနော် share ထားပေးပါ channel ဟာတွေ channel page တွေကတင်တာကိုမ share ပါနဲ့နော်ဒီဆရာရဲ့ဘေးရင်ထူးမြတ်အောင်ဆိုတဲ့ page လေးကို like လုပ်ထားပေးပါ follow လုပ်ထားပေးပါပြီးရင်အခုပြောပြထားတဲ့ယရိယာ video လေးကို share ထားပေးပါနော်ဆရာတို့ဝေဝင်ထီချဲပေါက်စီမဲ့ယရိယာလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာရှင်းပြပေးပါမယ်အခုငွေဝင်ထီချဲပေါက်စီရဲ့ယရိယာလေးကိုဆရာတို့12ရက်10လ2022မှာပြုလုပ်ရမှာဖြစ်ပါတယ်12ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်12ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့လက်ဖတ်တုပ်ပေါ့နော်လက်ဖတ်တုပ်ကတ်မယ်ကိုယ့်အကူအိမ်မှာတုပ်လဲရတယ်ဆိုင်ရနေဝယ်ပြီးတော့ဝယ်တုပ်လဲရတယ်နော်ဆိုင်ရနေတုပ်ပြီးသားဝယ်ပြီးတော့ကတ်လဲရတယ်နော်ဆရာတို့လက်ဖတ်တုပ်တစ်ပွဲကတ်လူမယ်ပြီးရင်ဆရာတို့ coffee တစ်ခွက်ပေါ့နော် coffee တစ်ခွက်ကတ်လို့မယ်ပြီးရင်စီမီပေါ့နော်ဖျောင်းနိုင်အဖြူရောင်းနှစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်ဆရာတို့တန်မုတ်တွေဂါလာကိုဆရာတို့ရှစ်ခေါက်ရွတ်ပါမယ်နော်တန်မုတ်တွေဂါလာကိုရှစ်ခေါက်ရွတ်မယ်ရွတ်ပြီးပြီဆိုတာနဲ့ဆရာတို့ဒီရီယာလေးပြုလုပ်လို့ပြီးပါပြီဒီရီယာပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို12ရက်နေ့မှာနော်လက်ဖတ်တုပ်ရဲ့ကော်ဖီရဲ့စီမီရဲ့ကတ်လူပူဇော်ပါလေကတ်လူရတော့စေတနာတရားတရားမေတ္တာအကျိုးများကြောင့်တပည့်တော်သည်ငွေဝင်ပါစေထီချဲပေါက်ပါစေဆိုပြီးဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုတာနဲ့ဒီရတရားလေးပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့တပတ်အတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထီချဲပေါက်လာပါလိမ့်မယ်စီးပွားရေးတွေအလုတ်ကိုင်းတွေငွေရေးကြေးတွေအဆင်ပြေလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်နော်ဒီရီယာလေးကိုတည်တည်ချာချာလေးလိုက်လုပ်ပါယုံယုံကြည်ကြည်လိုက်လုပ်ပါတပတ်အတွင်းမှာပဲထူးခြားလာပါလိမ့်မယ်အဆင်ပြေလာပါလိမ့်မယ်အဖက်ဖက်ကနေပြီးတော့လဲငွေဝင်လာလိမ့်မယ်အရက်ဆယ်မျက်နှာကနေပြီးတော့လဲဆရာတို့ငွေဝင်လာပါလိမ့်မယ်နော်ဆရာအရေးကြီးတာမှာကျင်တာဒီရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရေးမျှဝေပေးတယ်ဆိုတာငွေလဲပိုဝင်စေတယ်ကုသိုလ်လည်းများများရသေးတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်ကိုလုံးတဲ့ယရိယာလည်းပို့ပြီးတော့အစမ်းထက်စီရဲအဲဒါကြောင့်မလို့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီယရိယာကိုပြုလုပ်ဆောင်ရွက်ပေးပါနော်ဆရာအရေးကြီးတာပြောချင်တာကတော့နော်သတင်းကျုပ်ကာလမှာပေါ့နော်ဆရာတို့အခုသတင်းကျုပ်ကာလမှာငွေဝင်ကျန်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေရောင်းဝယ်ကောင်းကျင်တဲ့သူတွေဆရာစီမှာယရိယာလာအပ်လို့ရပါပြီ
ဆရာစီမယရိယအပ်တဲ့လူတွေအကုန်လုံးကိုငွေဝင်ချမ်းစေရငွေဝင်စေရအစင်ပြေစေရအာမခံပါတယ်အာမခံပြီးတော့ယရိယပြုလုပ်ပေးမှဖြစ်ပါတယ်ဆရာစီမယရိယအပ်ချင်တယ်ဆိုရင်ဒီဆရာရဲ့ဘေးရင်ထူးမြအောင်ဆိုတဲ့ page messenger chat box ဒါမှမဟုတ်ဆရာရဲ့ Viber ဖုန်းနံပါတ်လေးမှာလာပြောလို့ရပါတယ်เนาะဆရာရဲ့ဒီဘေးရင်ထူးမြအောင်ဆိုတဲ့ messenger chat box ကိုလည်းလာပြောလို့ရတယ်เนาะဒါမှမဟုတ် Viber ဖုန်းနံပါတ်လေးတွေမှာလည်းလာပြောလို့ရပါတယ်เนาะဆရာစီမယရိယအပ်တဲ့လူတွေအကုန်လုံးကိုအစင်ပြေစေရငွေဝင်စေရအာမခံပါတယ်အာမခံပြီးတော့ယရိယပြုလုပ်ပေးမှဖြစ်ပါတယ်တည်င်းကျုကာလမှာဆရာစီမအခြေရေးအိမ်တော်ရေးစီးပွားရေးလူမှုရေးကျန်းမာရေးပညာရေးယရိယတွေအကုန်လုံးအပ်လို့ရပါတယ်เนาะဆရာကယရိယအပ်တဲ့လူတွေအကုန်လုံးကိုယုံယုံကြည်ကြည်နဲ့လုပ်ပေးမှဖြစ်ပါတယ်ဆရာကိုယ်တိုင်စီမံပြီးတော့ပြုလုပ်ပေးမှဖြစ်ပါတယ်เนาะအဲ့ဒါကြောင့်မလို့အစွမ်းထက်ယရိယတွေအပ်ချင်တယ်ဆိုရင်messenger chat box မှာလာမေးလို့ရပါတယ်ဆရာဒီဘေးရင်ထူးမြအောင်ဆိုရဲ page တစ်ခုပဲသုံးပါတယ်အဲ့ဒါကြောင့်မလို့ဆရာစီမှာယရိယအချင်းတဲ့သူတွေက Viber ဖုန်းနံပါတ်ဒါမှမဟုတ် page messenger chat box ကိုလာပြောပေးပါတော့ဆရာတို့စနေရက်နေ့အတွက်အကျိုးပေးကဏ္ဍလေးပြောပေးပါမယ်2D 3D ထိုးရလူတွေပေါ့နော်ဇန်နေရနေ့အတွက် 2D 3D ထိုးရလူတွေအတွက်အကျိုးပေးကဏ္ဍလေးကတော့မာကဏ္ဍလေးတွေဖြစ်ပါတယ်13509ဖြစ်ပါတယ်1ရဲ့3ရဲ့5ရဲ့9ရဲ့9ရဲ့ဖြစ်ပါတယ်ဒီကဏ္ဍ၅လုံးကိုဆရာတို့ခွေထိုးလို့လည်းရပါတယ်ဒါမှမဟုတ်ဒီကဏ္ဍ၅လုံးတွေကကိုကြိုက်တဲ့ကဏ္ဍ၃လုံးကိုရွေးပြီးတော့ပတ်ပြီးတော့ထိုးလို့လည်းရပါတယ်ဆရာပေးတဲ့အကျိုးပေးကဏ္ဍလေးတွေကိုကိုညာရှိသလိုအသုံးချလို့ရပါတယ်ဇန်နေရနေ့မှာဒီ coffee လက်ဖက်ရေဒီယိုကိုပြုလုပ်ကြတဲ့ခொနည်းသားသမီးအားလုံးငွေဝင်ကြပါစေ ထီချဲပေါက်ကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်